ရဟယင်ငါရန်ချင်းဝေယူခြင်းတွေနဲ့ပတ်သက်ပြီးဗန္နငွေကြီးနှစ်နာဆုံးရှုံးခဲ့တဲ့ဆိုတဲ့ဆွေချင်တဲ့ဦးရင်မြင့်နဲ့ဒေါန်ဆန်းစုကြည်တို့ကိုအားရစားမှုတိုက်ဖြစ်ရေးဥပဒေနဲ့တရားစွဲဆိုထားတဲ့အမှုနှစ်မှုကိုဖေဗူလာ၁၈ရက်နေ့ကနေပြည်တော်ကောင်စီဝင်းအတွင်းမှာရှိတဲ့အထူးတရားရုံးမှာစစ်ဆေးခဲ့တယ်လို့အမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းတွေအရသိရပါဗျ။အဆိုပါကိစ္စအတွက်ဒေါန်ဆန်းစုကြည်နဲ့ဦးရင်မြင့်တို့ကိုအားရစားမှုတိုက်ဖြစ်ရေးဥပဒေနဲ့အမှုဖွင့်ထားတဲ့ရဇဝေကြီးအမှုအမှတ်46နဲ့49အမှုအတွက်အာဂိလစာမှုတိုက်ဖြည့်ရေးကော်မရှင်မှတာဝန်ရှိသူဥဟောင်းခန်းကလာရောက်ထွက်ဆိုခဲ့တယ်လို့သိရပါတယ်။ယုံနေမှာတော့အမှုအတွက်ကော်မရှင်တာဝန်ရှိသူဘက်ကတင်ပြခဲ့တဲ့တပ်တေခံစာရွက်စာတမ်းတွေကိုဆွဆဲခံရသူတွေရဲ့ရှိနေတွေကကန့်ကွက်ခဲ့ကြောင်းအမှုနဲ့ပတ်သက်ပြီးထွက်ပေါ်လာတဲ့သတင်းတွေရသိရပါတယ်။အခုလိုတဲလို့ဖြစ်သူဘက်ကတပ်တေခံစာရွက်စာတမ်းတွေတင်ပြမှုအပေါ်ဆွဆဲခံရသူတွေရဲ့ရှိနေဘက်ကကန့်ကွက်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဖေဖော်ဝါရီ25ရက်နေ့ယုံကြည်မှာရှောက်လက်ချက်ပေးဖို့တရားသူကြီးကအမိန့်ချမှတ်ထားကြောင်းသိရပါဗျ။အဆိုပါယုံကြည်အတွင်းဒေါန်ဆန်းစုကြည်ကိုဆွဆုထားတဲ့အခြားအဂရိအမှုတမှုဖြစ်တဲ့ဥဖြိုမင်းသိန်းထံကရွှေနဲ့ဒေါ်လာတွေလက်ငွေအဖြစ်ရယူခဲ့တယ်ဆိုပြီးဆွဆုခံထားရတဲ့အမှုကိုတော့ဆွဆေးခဲ့ခြင်းမရှိဘူးလို့သိရပါဗျ။ဒါ့ပြင်နေပြည်တော်မှာဒေါခင်ကြီးဖောင်ဒေးရှင်းစီမံကိန်းတွေအတွက်မြေခွဲရယူရှောက်ထားမှုနဲ့ပတ်သက်ပြီးဆွဆုထားတဲ့အမှုကိုတော့လာမယ့်ယုံကြည်မှာတယ်လိုပြတက်တီတူကိုဆွဆေးသွားမယ်လို့သိရပါဗျ။အထက်ပါမှုတွေနဲ့ပတ်သက်ပြီးဖေဖော်ဝါရီ25ရက်နေ့မှာထပ်မံရုံးထုတ်ဆွဆေးဖို့ချိန်ဆထားကြောင်းအမှုနဲ့ပတ်သက်ပြီးထုတ်ပေါ်လာတဲ့သတင်းတွေရသိရပါတယ်။